ကျွန်တော်နာမည်ကတော့ဟိုပါပေါ့မဘုံနေနာမည် official နေကတော့ဗိုလ်ချုပ်အောင်ဆန်းသန်းနာမည်အောင်ဆန်းလင်းအောင်ဆန်းလင်းဖြစ်တယ်ကျောင်းကတော့ကျူရှင်တင်တာကတော့ဒီထွက်ဖို့အောင်ဖို့ပိုင်ဖို့ဒီအောင်ပိုင်ပေါ့ဒီအောင်ပိုင်နာမည်နဲ့ကိုပိုင်ကျောင်းကိုဒီလိုမျိုးသစ်တောင်ပိုင်းမှာတည်ဆောင်လာတဲ့တည်ဆောင်သူတယောက်ပေါ့နော်တချို့ပေါ့ကျွန်တော်တို့ private sector နဲ့ public sector မှာအားနဲ့ဟိုခြားနားနေတဲ့တချို့ပြဿနာလေးတွေပေါ့တွေ့နေရတာလေးပေါ့ကျွန်တော်ကတော့ကျွန်တော်မိဘတိုင်းဝိုင်းတွေကအကောင်လုံးကဒီကဘောရှိအောင်လို့ကြောင်းစရာဆရာမတွေပဲအစိုးရ government နော် in service တွေကြီးပဲကျွန်တော်တို့ရဲ့ generation ကမှကျွန်တော် private sector ကိုရောက်သွားကြတယ်ဆိုတော့ကျွန်တော်တို့က private sector ကိုလည်းအလုံးလုံးနေတာဖြစ်ပေမဲ့ public sector မရှိတဲ့ဆရာကြီးဆရာမကြီးတွေပေါ်မှာလည်းကိုယ်မိဘတွေတပွဲကျွန်တော်ကလေးစားမှုရှိတယ်ဒါပေမဲ့တခါတရံမှာကျွန်တော်တို့နှစ်ပေါင်း30 40အာဏာရှင်လက်အောက်မှာလှုပ်ခါခဲ့ရတဲ့သူတို့မှပြန်မပြောရဲတဲ့သိနေပေမဲ့လည်းပြန်မရှင်းရဲတဲ့ဟာမျိုးတွေမှာလူတိုင်းကိုမဆိုလိုပါဘူးတချို့တလေမှာတွေ့ရတာမျိုးတွေကျွန်တော်တို့ရှိရတယ် For example ပြောရမယ်ဆိုရင်ကျွန်တော်တို့ကျောင်းလိုင်စင်ချတာ ਨੇ ပတ်သက်ပြီးတော့ပြောပြကျောင်းလိုင်စင်ချတဲ့အခါမှာတချို့ကျောင်းတွေကယာယီနှစ်နှစ်ဆိုပြီးတော့လိုင်စင်ချပေးတယ်တချို့ကျောင်းကတနှစ်ဆိုပြီးတော့လိုင်စင်ချပေးတယ်ဒီကျောင်းနဲ့ဒီကျောင်းဘာကွာသလဲဆိုတော့လည်းဘာမှလည်းမကွာဘူးနှစ်နှစ်ရတဲ့ကျောင်းကရတယ်တနှစ်ရတဲ့ကျောင်းကရတယ်အဲ့တော့ရတဲ့လိုင်စင်ပေါ်မှာမူတည်ပြီးတော့fair and square မဖြစ်တော့ဘူး။တာဒီညူမြအခွင့်အရေးမရတော့ဘူး။နှစ်နှစ်လိုင်စင်ရတဲ့ကျောင်းကကိုကျောင်းကိုမေးကွန်ကိုတီစီထုတ်ရတယ်။ကျွန်တော်တို့ကျောင်းက၄-၅နှစ်ရှိပြီ။တခါလာလဲဆန်းသက်တခါလာလဲဆန်းသက်ဆန်းလို့မပြီးနိုင်တော့။အဲ့တော့ကျွန်တော်ကဒါဝင်ကြီးကိုလည်းကျွန်တော်တင်ပြတာပြီ။ဒီလိုတွေရှိနေတယ်။ရတဲ့ကျောင်းကရမရတဲ့ကျောင်းကမရဆိုတော့ market economy ဟုတ်လားဈေးကွက်စီးပွားရေးဆင်းရဲမှာကျွန်တော်တို့ fair and square မျှတတဲ့ရှင်ပြိုင်မှုဆိုတာမဖြစ်တော့ဘူး။တစ်ဖက်ကအသာစီးပေးသားသလိုဖြစ်နေတယ်တပတ်ကတော့တပတ်ကဘာကြောင့်ကျွန်တော်တို့မှဘာအနေချက်ရှိလဲဘာပြင်ပေးရမလဲလိုတာကိုပြင်ပေးမယ်လိုတဲ့အနေချက်ကိုကျွန်တော်တို့လုပ်ပေးမယ်ဒါကိုမြတ်မြတ်တတ်တာအခွင့်အရေးလိုချင်တယ်ပို့ပြီးတော့အခွင့်အရေးတောင်းဆိုနေတာမဟုတ်ဘူးဘာကြောင့်ဒီလိုတောင်းဆိုရလဲဆိုရင်ကျွန်တော်တို့အခုဒီနေ့ပဲအခုတွေ့နေရတဲ့တော့ကចောင်းသားကကြီးပွားရေးအစီအမံပြေလို့ចောင်းပြောင်းကျင်တယ်ចောင်းကြီးအပ်ကျင်တယ်ចောင်းထက်လက်မှတ်လာထုတ်ကျွန်တော်ចောင်းကចောင်းဦးကြီးတယောက်တည်းလက်မှတ်ထုတ်လို့မပြီးဘူးသက်ဆိုင်ရာကျွန်တော်တို့တွဲရတဲ့ចောင်းမှာလက်မှတ်သွားထုတ်ရတယ်ចောင်းဦးကြီးကမအားဘူးဆိုပြီးអော်လှုပ်လိုက်တယ်နောက်မတင်လာဆိုထွက်လိုက်တယ်ထိုင်ဆောင်နေရမိဘကျွန်တော်တို့ထိုင်ဆဲနေမင်းတို့ကကျောင်းထက်လက်မှတ်မထုတ်ပေးကြတာငါဆောက်တာဗန္ဒနာရှိနေပြီကျွန်တော်တို့အားချင်းအမြင်ဆောက်ပေးပြီမဲ့ကျွန်တော်တို့အထက်မှာသူ့လက်မှတ်ထပ်လုံနေတယ်ဆိုတော့အဲ့လိုပြဿနာတွေခက်ခဲနေကျွန်တော်မှရှိနေတဲ့အတွက်ကြောင့်ဒါကျွန်တော်တို့ကြောင်းနေမပေါ့ဘူးကျွန်တော်တို့ရန်ကုန်တိုင်းဒရိုင်းလုံးရောတခြားမြို့နယ်တွေမှာလည်းတခြားတိုင်းပြည်နယ်မှာလည်းရှိနေပါတယ်အဲ့တော့သာရူညီမြအခွင့်အရေးရချင်ပါတယ်ယာယီဆိုတဲ့ကျောင်းကြီးကသူတို့ကျောင်းမှာကျောင်းထက်လက်မှတ်လာထုတ်ရင်သူတို့ကျောင်းကကျောင်းကြီးလက်မှတ်ထုတ်ပေးလိုက်ပြီးပြီအဲ့နောက်ထပ်ကျောင်းကြီးစီမှာတော့တောင်းနဲ့သွားတွဲစရာမလိုဘူးကျွန်တော်တို့ကဘာနဲ့တူနေလဲဆိုရင်ဗျာဒီနေ့ဒီအထက်ကတစ်ဆိုတဲ့ကြောင်းလဲကျွန်တော်တွဲတာနှစ်နှစ်လောက်နေတော့ကြောင်းအောက်ကပြောင်းသွားဗျာဟိုပင်စင်ယူသွားတယ်နောက်တစ်ယောက်ရောက်လာဗျာဟောအဲ့တော့ခဏလင်ခဏခဏယူနေတဲ့မအီနဲ့နေရတယ်ဟိုလူပထွေးခေါ်ကဒီလူပထွေးခေါ်ကဒီဆရာနဲ့အဆင်ပြေဟိုဆရာမပြေခြင်းမပြေတာအဲ့ဒါလိုဖြစ်နေတဲ့ဘဝကိုရောက်နေလို့ပြောတာနောက်တစ်မျိုးကတော့၅နှစ်တိချပြီးတဲ့ license ရှိတယ်အဲ့ဒါကရှာရှာပါပါကြောင်းနေပဲကျွန်တော်အဲ့ဒီဘယ်ကြောင်းနေ၅နှစ်ရတယ်ဆိုတော့ကျွန်တော်တို့တော်တော်ကြီးကိုသူတို့တတ်မှတ်တဲ့ဆိုင်ုံဆိုင်လေးနဲ့အာဂသာကွင်းတို့ဘာတို့ညာတွေပြည့်စုံတဲ့ကြောင်းပေါ့ဗျာကျွန်တော်တို့ရန်ကုန်မှာတော့နေရာခက်ခဲတဲ့ကြောင်းအဲ့လောက်ထိရတဲ့ကြောင်းမျိုးဆိုတာတော့ရှားပါတယ်ရှိတော့ရှိမယ်ပေါ့ညာသွားပြီးယာယီနှစ်နှစ်ရတဲ့ကြောင်းရှိတယ်ကျွန်တော်တို့ကပါလေကျွန်တော်တို့ license တစ်နှစ်ရတဲ့ကြောင်းရှိတယ်ကျွန်တော်ပြောချင်တာယာယီနှစ်နှစ်ရတယ်ဆိုရင်ကျွန်တော် license ချစ်တစ်နှစ်ကို3သိန်းသွင်းရတယ်ကျွန်တော်နှစ်နှစ်စာတစ်ခါရဲသွင်းလိုက်မယ်အစိုးရအောင်တစ်နှစ်တစ်ခေါက်သွားသွင်းမနေရတော့ဘူးတစ်နှစ်တစ်ခေါက်သွားမသိတော့နိုင်ငံတော်အစိုးရလည်းပဲ budget ကိုတစ်လုံးနဲ့ရတယ်အဲ့ဒါတစ်ချက်နောက်တစ်ချက်ကစမ်းသက်ဆိုတဲ့ကြောင်းကိုသူတို့ကတနစ်ကိုတကဆစ်ဆေးလာပေးရလာပေးရတော့တို့အလုပ်တွေရှုံနေတယ်နှစ်တိုင်းအလုပ်ရှုံနေတယ်ယာယီကြောင့်ကျတော့နှစ်နှစ်ကိုမှတခါလာတယ်နှစ်နှစ်ကိုတခါလာတော့ဂျားတယ်မှကျွန်တော်ကလုံးချင်တာလုံးမှာမဟုတ်ဘူးဆာဗစ်အီကော်နမီကကျွန်တော်တို့ဆာဗစ်မကောင်းရင်ကျွန်တော်တို့ကဘာအာဏာမှရှိတယ်ကိုចောင်းသားကအချိန်မြင့်ထွက်သွားမှာကျွန်တော်တို့ចောင်းနေကျွန်တော်တို့ကောင်းအောင်ចောင်းတိုင်းចောင်းတိုင်းဟာကောင်းတဲ့ကောင်းအောင်ကြိုးစားနေကြတာပဲမကောင်းတဲ့ចောင်းကိုဘယ်သူမှပတ်သက်ကိုဝင်တော့တက်မှာမဟုတ်ဘူးဒါကိုကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်ချာနေကြတဲ့ရတော်တော်များများပဲဗျာအခုကျွန်တော်ပြောပါမယ်ယာယီလိုင်စင်နှစ်နှစ်ရတဲ့ကျောင်းကကိုပိုင်မေကုံးထုတ်ခွင့်ရှိတယ်ကိုပိုင်မေကုံးထုတ်ခွင့်ရှိတဲ့ကျောင်းသူ့ကျောင်းနဲ့သူတင်တယ်သူ့ဆရာနဲ့သူမေကုံးသို့တော့ကျွန်တော်ကကျောင်းသားရဲ့အရေးသူ့ကိုကြဆင်းသွားအောင်ကျွန်တော်လုပ်တာမဟုတ်ဘူးအခွင့်အရေးလို့ကျွန်တော်လည်းမဟုတ်ဘူးကျွန်တော်ကျောင်းလို့မကျွန်တော်စီကံထိန်းပြီးသားကျွန်တော်ကျောင်းအောင်ထွက်တဲ့ကလေးကညံ့နေဆိုရင်သူ့ညီညီမတူဘူးသူမှလာမထားဘူးတော်အောင်တင်ရမှာတက်အောင်တင်ရမှာကောင်းအောင်တင်ရမှာကျွန်တော်တောင်းတယ်ဒါကျွန်တော်နားလေတယ်ဒါပေမဲ့အခုကျတော့အဲ့လိုမျိုးကျွန်တော်တို့ကလေးတွေကအစိုးရစစ်ဖြစ်နေရတယ်လို့ပဲမေကွန်းတွေကစာမွေးနီးမှလာဖို့တယ်ဆယ်ရက်စာမွေးလို့ပဲဖြေကန်နီးကြမှလာဖို့တယ်ပိုးတဲ့ကံမှာတခါတလေအခက်မသိအမားတွေပါတယ်တိုက်ပင်အဲ့ဒါဖြစ်တာတို့ဘာလို့ပေါ့လေ
ပြီးတော့တောင်းကြီးကိုသွားပြန်ပြောပါတယ်ဟုတ်လားအမက်ချစ်တဲ့ခါမှာသူတို့စီကိုပို့ပါတယ်ဒီလိုမျိုးလေးတွေပေါ့ဗျာပြောရမယ်ဆိုလို့ရှိရင်တော့နှစ်နှစ်ယာယီရတဲ့အကြောင်းဟာအစိုးရအကြောင်းကြီးတချောင်းကဲ့သို့ဖူးအော်တော်ရီပေးတာပြီးတော့တနည်းစမ်းသက်ရတဲ့အကြောင်းဟာအဲ့အကြောင်းကြီးရဲ့လောက်ခံအကြောင်းဖြစ်တယ်လောက်ခံအကြောင်းဆိုတော့အပေါ်ကအကြောင်းအုပ်ကစီစနစ်တကျမလုပ်တတ်တာတို့ဟုတ်လားဟိခုနကတော့သူ့ကသူအလုပ်တွေများနေတာတို့သူ့လုံနဲ့သူရှုပ်နေရကြတယ်ဒီကြောင်းလောက်ကပါလာရှုပ်တော့စိတ်မရှိဖြစ်တာတို့မျိုးစုံပြဿနာတွေရေဆိုင်ရတယ်တချို့ကလည်းအဆင်ပြေတာလိုမျိုးရှိသလိုအချို့ကျောင်းကလည်းအဆင်မပြေတာရှိတယ်စိတ်ဆိုတော့သူတို့မှလည်းတခြားအလုပ်တွေရှိမှာပေါ့တခါလာပြီးတီစီဒီနေ့တီစီကားဆောင်သွားထိုးတယ်မအားဘူးလို့ပြောလိုက်တယ်နောက်မှတစ်ခေါက်လာခဲ့လို့ပြောလိုက်တယ်ခဏခဏသွားရတယ်ကျွန်တော်မှမိဘတွေကထိုင်ဆောင်နေရတယ်မိဘတွေကျွန်တော်တို့ကွန်ပလိန်တက်တယ်သူတို့ကျောင်းကထွက်လို့မြန်မပေးကျင်လို့ရင့်နေသလားလို့ထင်တယ်တကယ်တော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးဟိုကမထိုးပေးလို့မရဘူးကျွန်တော်တို့မှာနိုင်ငံတော်ထောက်ပံ့ငွေကြေးနဲ့သွားနေတာမဟုတ်ဘူး finance ဒီမှာလည်းကျွန်တော်တို့မှာပြဿနာအများကြီးရှိတယ်အခုလို covid ကာလမှာဆိုရင်ကျွန်တော်တို့၄၅၆လလောက်ပါများသောပြည်ရန်ကုန်မှာအငှားနဲ့လောက်ရတာအကြောင်းတွေများတယ်အကြောင်းကြီးတွေကိုပေးပြီးတောင်းပြီးဖြစ်ဖို့ဆိုတာသိလေး50တလားတလားအကုန်ခါရတယ်နော်ပြီးတော့ကျွန်တော်တချို့ဝေဒန်းတွေဆိုတော့ထိုင်တဲ့လောက်ထောက်ပံ့ရတာမျိုးတို့ဘာတို့ဒါမျိုးတွေလည်းရှိကောင်းရှိမယ်တချို့အကြောင်းတွေမှာဆိုတော့ဒီဒဏ်တွေကိုကျွန်တော်တို့လိမ့်ခံတယ်ကျွန်တော်တို့ဒဏ်တော်တော်မခံနိုင်တော့ဘူးမကမ်းမဲ့ကျွန်တော်ကအောင့်ခံနေရတယ်တောင့်ခံနေရတယ်ဒါပေမဲ့လည်းတချို့အမေမှာကျွန်တော်ပုဂ္ဂလိကကျောင်းဆရာကြီးကစီးပွားရေးလှုပ်ဆောင်ရုံတသက်လို့ဒီလိုမြင်ကောင်းလိုက်ပြီကျွန်တော်တို့ကအဲ့လိုလုပ်လို့လည်းမရဘူးကျွန်တော်ပေးတဲ့ service မကောင်းရင်ခလေးဘက်မှာစည်တာမထားရင် quality မမြင့်ပေးနိုင်ရင်ကျွန်တော်တို့တို့ license ဖြုတ်ဆရာမလို့ကျွန်တော်တို့ auto ကျောင်းအောင် auto ပိတ်သွားမှာဆရာမအဲ့ဒါတစ်ချက်နောက်တစ်ချက်ကနိုင်ငံတော်အစိုးရနေပြီးတော့ကျောင်းသားတိုင်းကျောင်းသားတိုင်းကိုဖတ်စာအုပ်တို့အခုဆိုရင် maths တို့စသဖြင့်ပေါ့လေထောက်ပံ့နေအထောက်အပံ့နေအခွင့်အရေးတွေပေးနေတယ်လို့ကျွန်တော်တို့ကြားတယ်ပေါ့ဗျာသို့တော့ကျွန်တော်တို့ပုဂ္ဂလိကအကြောင်းတွေမှာတက်တဲ့အကြောင်းသားတွေဟာစာအုပ်ကိုဖတ်စာအုပ်ကိုပေးဝယ်ရတယ်ပတ်စားအစိုးရကအလကားပေးသလားအစိုးရကိုယ်တိုင်ကတောင်းဝင်လာတော့ကျွန်တော်မရှင်းဘူးမရှင်းလေးလို့ကျွန်တော်လူမှုရေးဝန်ကြီးကိုတင်ပြတာလည်းကျွန်တော်လုပ်မှုမကြည့်ဆိုတော့ तू ကလည်းကျွန်တော်ပြန်ဖြေတယ်အဲ့ချက်လက်ကို तू သိသိချာမသိဘူး तू မေးကြည့်တယ်မေးကြည့်တော့ကျောင်းတိုင်းလည်းသွင်းရတယ်လို့ပြောတယ်ဒါဆိုကျွန်တော်ကဆက်လက်တင်ပြတယ်ဝန်ကြီးဒါအကြောင်းသားချင်းချင်းတာထူညီမျှဖဲမဖြစ်ဘူးပုဂ္ဂလိကကျောင်းကလေးကပုဂ္ဂလိကကျောင်းမှာသွားတက်ကြတဲ့အတွက်ကြောင့်မိဘမှာကုန်ကြစိတ်ရှိတယ်ဖယ်ရီစိတ်ရှိတယ်ဒါပြင်စာအုပ်ဖိုးတွေမှာထပ်ပေးရသေးတယ်ဆိုတော့သူတို့မှမနစ်နာနိုင်ဘူးလားမြန်မာတပြည်လုံးတိုင်းတာနဲ့ပုဂ္ဂလိကကျောင်းမှာတက်တဲ့ကျောင်းသားအင်အားလည်းမနည်းဘူးလေသူတို့ကိုတာရီယူညီများအခွင့်အရေးကိုရသိခြင်းတယ်အဲ့တော့သူကဒါပြည်တော်သူဝင်ကြီးဆုံးဖြတ်ခဲ့မယ်ကိစ္စလို့ကျွန်တော်ပြောတယ်ဒါဆိုပြည်တော်သူဝင်ကြီးကိုဆက်လက်တင်ပြပေးဖို့ကျွန်တော်ကနေပြီးတော့အကြံပြုတင်ပြတာပါလို့နိုင်ငံရေးလူမှုရေးဝင်ကြီးကိုတော့ကျွန်တော်တင်ပြတာတော့ရှိတယ်အဲ့ဒါဟာအခုလောလောဆယ်တက်နေတဲ့ပြဿနာပဲ။ကျောင်းကြီးတိုင်းမှာကျောင်းသားတိုင်းစာအုပ်ခမဲ့ရတယ်။ကျွန်တော်တို့ပုဂ္ဂလိကကျောင်းတွေတနိုင်ငံလုံးပတ်စံသွင်းနေရတယ်။ကလေးတွေပတ်စံပေးနေရတယ်။အဲ့တော့အဲ့ကလေးတွေဟာဒီပုံမှာမကျင်နဲ့နိုင်ဘူး။ကလေးမိဘတွေပေါ့အထူးသဖြင့်ကျောင်းသားကလည်းကုန်သေးတယ်။ကျွန်တော်တို့ပြောချင်တာ democratization လို့ခေါ်တဲ့ democracy အကောက်ဖို့ဆိုရင် privatization လို့ခေါ်တဲ့ပုဂ္ဂလိကကန္တောက်အကောက်လို့မလို့လေ။ဘယ်စက်ကမှမဆိုပေါ့။education sector မှာလဲ private sector ကိုအားကောင်းလာအောင်လုပ်ပေးဖို့လိုတယ်ကျွန်တော်လုပ်နေတဲ့လိုအပ်ချက်တွေရှိနေတယ်မပြည့်စုံတာတွေရှိနေတယ်ဆိုရင်ဘယ်လိုမျိုး supporting ပေးနိုင်လဲဆိုတာအနေနဲ့ဟုတ်လားမင်း area အကျယ်ဘယ်လောက်ကိုဘယ်လိုဆောက်ဆန်းအားကစားခွင့်ကိုဘယ်လိုလှုပ်ဆန်းငါတို့အစိုးရတော့ဘယ်လိုကူညီမယ် financial assistant ပါရမယ် technical assistant ဘယ်လိုပေးမယ်ကျွန်တော်တို့ကသူပို့ရေးပို့ရေးကောင်းလှုပ်ချင်တယ်ဆရာမအများကြီးပို့ရေးပို့ကောင်းလှုပ်ချင်တယ်သောသောကိုပိုင်ចောင်းမှာတက်တဲ့ကလေးတွေចောင်းတွေအားလုံးပဲကိုစားတာကျွန်တော်ပြောပြတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီနှစ်ကရင်းနှီးနဲ့မတူပါဘူး။ COVID ဖြစ်နေတာတကြောင်နိုင်ငံတော်စီးပွားရေးထိခိုက်ကျဆင်းနေတာတကြောင် General Election ကြီးနေတာတကြောင်ဆိုတော့အားလုံးကရောထွေးရှုပ်ချက်နေတာဖြစ်ပါတယ်။အဲ့တော့လူကြီးတွေမှာတရေ information အမှန်တွေမရဘဲနဲ့ policy အမှားတွေချမိမာတွေအခက်မသိခလုံးနှိပ်မှားမိမာတွေဓာတ်လိုက်သွားမာတွေအပေါက်ကျွန်သွားမာတွေကိုကျွန်တော်လူကြီးတွေအတွက်ကျွန်တော်စိုးရိမ်ကြောင်ဒီနေရာပြောရင်ဒီကုန်းချုပ်ပါတယ်ဗျ။ကျေးဇူးပါတယ်။